အနေနဲ့ကျွန်တော်တို့ကနေပြီးတော့เนาะဒီတစ်လောက်ကိုကျွန်တော်တို့เนาะ10 gig เนาะ10 gig ပေါ့เนาะ free ပေးတယ်ကျွန်တော်တို့ Windscribe ဆိုတဲ့ VPN လေးကိုကျွန်တော်ရှင်းပြပါမယ်ကျွန်တော်တို့ Play Store ကိုသွားပြီးတော့ Play Store မှာကျွန်တော်တို့ Windscribe ဆိုပြီးရိုက်ချလိုက်ပါပြီးကျွန်တော်တို့ဒီ app လေးကိုကျွန်တော် download ဆွဲပေးရမှာဖြစ်ပါတယ် Windscribe VPN ပါ download ဆွဲပေးရင်ကျွန်တော်တို့ဖွင့်ပေးရမယ်အဲ့ဒီမှာကျွန်တော်တို့အကောင့်ရှောက်ပြီးသားဆိုကျွန်တော်တို့ log in နေပြီးတစ်ခါတည်းဝင်လို့ရပါတယ်ကျွန်တော်တို့အကောင့်မရှောက်ရသေးဘူးဆိုရင်တော့ကျွန်တော်တို့ကနေပြီးတော့ဒီ get started ကိုနေပေးရမှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ဒီဘက်ချမ်းကကျွန်တော်တို့เนาะဒီကျွန်တော်တို့เนาะ VPN ဖွင့်တဲ့ကျွန်တော်တို့เนาะဒီ power icon လေးကိုနှိပ်ပြီးကျွန်တော်တို့ကနေပြီးတော့ VPN စသုံးလို့ရပါပြီအဲ့တော့ကျွန်တော်တို့ free version မှာကျွန်တော် location ကျွန်တော်တို့10ခုပဲချိန်လို့ရပါတယ်ပြီးတော့ကျွန်တော်တို့တစ်လကိုကျွန်တော်တို့10 GB ပဲကျွန်တော်တို့ free ရမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့စပြီးသုံးလို့ရနေပါပြီ Windscribe ကိုဒီမှာကျွန်တော်တို့เนาะ2 GB ကျန်ပါသေးတယ်တစ်လကိုကျွန်တော်တို့10 GB ပြီးတော့မှာဖြစ်ပါတယ်သူကလေဒီလောက်ပါပဲကျွန်တော်တို့အရင်လွယ်ပါတယ်ဒါပေမဲ့ data အကန့်အသတ်တော့ကျွန်တော်တို့ရှိမှာဖြစ်ပါတယ်ကိုက data ထပ်ဝယ်ခြင်းလဲဆိုတော့ကျွန်တော်တို့ gamma data ကိုနှိပ်ပြီးတော့ကျွန်တော်တို့ purchase လုပ်ရမှာဖြစ်ပါတယ်ကျွန်တော်တို့သုံးကြပါကျွန်တော်အားလုံးအဆင်ပြေကြပါစေဗျာ